ကောင်းလောင်းအထဲနဘေသာရှင်နိုင်ရှာမြေကြလမ်းတနာရှောလာမင်တော်ငေါတော်ဘေခန်းခန်းတဲ့ဘုန်းရှိကရောင်ဆောင်ကိုသာနိတနာရှောလာမင်တော်ငေါတော်ဘေခန်းခန်းတဲ့ဘုန်းရှိကရောင်ဆောင်ကိုသာနိတနာရှောလာမင်တော်ငေါတော်ဘေခန်းခန်းတဲ့ဘုန်းရှိကရောင်ဆောင်ကိုသာနိတနာရှောလာမင်တော်ငေါတော်ဘေခန်းခန်းတဲ့ဘုန်းရှိကရောင်ဆောင်ကိုသာနိတနာရှောလာမင်တော်ငေါတော်ဘေခန်းခန်းတဲ့ဘုန်းရှိကရောင်ဆောင်ကိုသာန